မင်္ဂလာပါအခုပြောပြမှာတော့ power dissipation ရော zener diode ပါတော့ရှင်းသင်္ကားစားတော့ zener diode အကြောင်းပါပေါ့နော် zener diode ကကျွန်တော်တို့ဒီသူ့ voltage ပုံမူပြီးတော့5 volt ဆိုရင်ဒီကောင်ဒီ power supply circuit တွေမှာအသုံးပြုမှဆိုရင်5 volt ပဲထုတ်ပေးတယ်ပုံနေတဲ့ voltage တွေကိုကျွန်တော်အပူဖြစ်ဆုတ်ထုတ်ပြတယ်ပေါ့နော်ဒါကိုကျွန်တော်တို့ zener diode ရဲ့ power ဆုံးရှုံးခင်းပေါ့နော်ဒီရဲ့သူ့ရဲ့သင်္ချာပုံသင်နည်းလေးရပေါ့နော် PS equal to VZ into IR ပေါ့နော် VZ ကတော့ zener voltage ပေါ့နော်ဒီကောင်ကိုသတ်မှတ်ထားတဲ့ voltage 5 volt ဆို5 volt 12 volt ဆို12 volt IR ကတော့ reverse leakage current ပေါ့နော်ဒီ IR တန်ဖိုးကိုကျွန်တော်တို့က data sheet ထဲမှာသွားကြည့်ရပါမယ်ဒီ zener diode ကိုအမျိုးအစားလိုက်သူ့ရဲ့ data sheet ထဲမှာဒီ IR တန်ဖိုးကိုဖော်ပြပေးထားပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒါ simple circuit လေးပေါ့နော်ဒီဘက်က free in ဒီက free out ဒီမှာကျွန်တော်တို့ resistor လေးခံထားတယ်ကျွန်တော်တို့ဒီ zener diode ကိုကျွန်တော်တို့ rubber band မှာအသုံးပြုထားတယ်ဒီလိုချင်တဲ့အထွက်ပိုးလေးရအောင်ကျွန်တော်တို့ဒီရဲ့ zener diode ကိုအသုံးပြုထားတယ်ဒီမှာ5 volt ခံထားမှဆိုဒီမှာ5 volt ထွက်မှာပေါ့နော်ဒီမှာကျွန်တော်တို့12 volt ခံထားရင်ကျွန်တော်တို့12 volt ထွက်မှာပေါ့နော်ဒါက simple circuit လေးပေါ့နော်ဒီ diode အမျိုးအစားတွေအများကြီးရှိရပေါ့နော်အားလုံးထဲမှာကျွန်တော်တို့short diode ကကျွန်တော်တို့ဒီရဲ့ for body တော့ပေါ့နော်အရင်သင်္ကန်းစာတွေတော့ပြောခဲ့သလိုအနည်းဆုံးပေါ့နော်ဒီကောင်က0.2 လောက်ပဲရှိတယ်ဒီကောင် something ပေါ့နော်diode အကုန်လုံးကတော့for ကားရတော့ကျွန်တော်တို့တိတ်မကွာဘူးပေါ့နော်ဒီအဲ့ကြောင့်မို့ကျွန်တော်တို့ဒီ diode အကုန်လုံးထဲမှာဒီ power ဆုံးရှုံးမှုအနည်းဆုံးကကျွန်တော်တို့ short diode ပေါ့နော်ဒီလိုပဲသတ်မှတ်ကြရပါတော့ဒါဆိုရင်ကျွန်တော်တို့ power dissipation ရော zener diode အကြောင်းနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်